မဲဆောက်မြို့မှာပြုလုပ်တဲ့ဒီဇင်ဘာလ5ရက်ထိုင်းနိုင်ငံအဖေများနေ့ပွဲတော်မှာဟာငါကောင်အငိတ်အဖွဲ့ကပြဖြောပြခဲ့ပါတယ်မောင်တူးတင်ဆက်ထားပါတယ်ရှင်ကွန်ရလေးဘာကမြန်မာလူမျိုးကလက်မရှိမငဲနေဟုတ်ကဲ့ပါနှစ်စဉ်ပြုလုပ်နေကြဒီဇင်ဘာလ5ရက်နေ့မှာကြာရောက်တယ်ထိုင်းပြည်ကြီးဘူမီဘောရဲ့မွေးနေ့ထိုင်းနိုင်ငံဖခင်များနေ့ထိမ့်မှန်မဲဆောက်မျိုးကပွဲတော်ကြီးအတွင်းမှာဟာငါးကောင်အငိတ်အပွဲဖြောပြီးကပြကွင်ရရှိခဲ့ကြတာပါဒီနေ့ကလေလုံးဝဒီနေ့ကဒီထိုင်းနိုင်ငံဘီရင်မွေးနေ့ရောအဖေများနေ့ရောเนาะပြီးတော့ကျွန်တော်တို့ကိုဒါလော်ဘီဝင်ပြုတာပေါ့လော်ဘီပြုတယ်အဲ့ဒါမျိုးဆိုတော့ကျွန်တော်တို့လည်းပြောမယ်နောက်တော့တက်တက်ဆက်ဆိုင်ပဲလေးစားအားကြတဲ့ဘီရင်ရဲ့မွေးနေ့ဖြစ်တော့ကျွန်တော်တို့အတိုင်းမသိဘူးဝန်တော်ပါဟေးဟေးထိုင်းလို့နိုင်ငံရေးတော်လှန်ရေးပြည်လုံးနေထဲတွင်းဖြောပြေခွင့်မပြုခဲ့ပြီမဲ့မဲဆောက်မျိုးတဝိုက်ကရွှေပြောင်းမြမပြည်သားအလို့သမားတွေကတော့အများပြားလာရောက်ကြည့်ရှုအားပေးခဲ့ကြပါတယ်။နိုင်ငံမှာမရှိလို့အလုံးလာလုံးကြားအခုလို့နိုင်ငံရေးအတွက်ရမကုန်တစ်ဖက်လမ်းချရတော့အားပေးရတဲ့အတွက်ဝန်တာပီတီဖြစ်ပြီ။ဟာငါကောင်အငိတ်ပွဲကြီးတစ်ပွဲလုံးဟာလူဦးတော်လမ်းရေးမှာပါဝင်တိုက်ပွဲဝင်နေကြတာဖြစ်ပြီးအငိတ်ပွဲတွေကနေရရှိလာတဲ့ကျိုးမြတ်ဒီကိုလည်းမြေပြင်ကလိုအပ်တဲ့နေရာတွေစီတိုက်ရိုက်ပေးပို့လူဒန်းနေကြောင်းပြောဆိုသွားခဲ့ကြပါတယ်ခင်ဗျာကျွန်တော်မောင်တူပါအကြောင်းတရားကိုပြီးအခန်းကြီးစိတ်နဲ့ချိန်ကုန်ပြီ